အားလုံးပဲယေရှုနာမ်နဲ့မင်္ဂလာပါမင်္ဂလာနဲ့နှက်ခဲ့ပါနော်ကျွန်တော်ဒီနေ့အနေနဲ့ရှင်းပြမှာဖြစ်ပါတယ်နှုတ်ကပတ်တော်ခွန်အားပေးမှာမဟုတ်ဘူးဒါပေမဲ့အခုကျွန်တော်တို့ဝိညာဉ်ကောင်းဆောင်ဝိညာဉ်ဖခင်ကြီးဆရာဒေးဗစ်လာဟိုအခုယုံကြည်သူတွေအထင်မှားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်နေငယ်ပြောပြသွားမှာဖြစ်ပါတယ်ရှင်းပြသွားမယ်နေငယ်ရှင်းပြပါမယ်မနာလိုဝေဖန်တိုက်ခိုက်တဲ့သူတွေကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်တက်လာခဲ့ပြပါအခုအကြီးကိစ္စနဲ့ရှုပ်နေအခုကနိုင်ငံရေးရတမျိုးယုံကြည်သူအချင်းချင်းတည်းမှာမှနော်တိုက်ခိုက်ချင်နေတဲ့သူတွေကတမျိုးဒါကိုကျွန်တော်နေငယ်ရှင်းပြသွားမယ်အဲ့ဒီနေ့ဗုဒ္ဓဟူးနေ့ညနှုတ်ကပတ်တော်လွင့်လာကျွန်တော်နားထောင်နေကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာဒေးဗစ်လာနှုတ်ကပတ်တော်ကျွန်တော်နေတိုင်းညတိုင်းသူလွင့်တဲ့အခါတိုင်းမှာကျွန်တော်အများနဲ့နားထောင်ဖြစ်တာဖြစ်ပါတယ်။ဒီကြောင့်တစ်ခါကျရင်ကျွန်တော်နှုတ်ကပတ်တော်ဝင်ငါဖို့ကျွန်တော်ဒီ page တဲမှာကျွန်တော်ဝင်ငါဖို့ကျွန်တော်ပြင်ဆင်လာတော့မှဩငါရဲ့ဆရာဒေးဗစ်လာနှုတ်ကပတ်တော်ရှိတယ်တနည်းနည်းတစ်ချိန်ဗုဒ္ဓဟူးနေ့တစ်ချိန်ဆိုပြီးကျွန်တော်မလွင့်ဖြစ်ဘူး။ကျွန်တော်ဆရာရဲ့နှုတ်ကပတ်တော်ကျွန်တော်အများနဲ့နားထောင်တယ်။အဲ့ဒီညမှာလည်းကျွန်တော်နားထောင်တယ်။နားထောင်ပြီးတော့မှသူပြောသွားတဲ့ဒေါက်တာဆက်ဆာအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်။တချို့သောသူတွေဟိုတရားဟောတာတပုတ်ကိုအဆဆုံးနားမထောင်ဘဲနဲ့ဟိုတဝက်တစ်ပြက်ဖြတ်ညက်ကတ်တင်ပြီးတော့တခါတည်းရှုပ်ပြောတပုတ်လေးတွေယုံကြည်သူတဲမှာမစည်းလုံးဘူးဆိုရင်အပြင်လောကမှာဘလို့မှစည်းလုံးဘူးမဖြစ်နိုင်ဘူး။အခုထက်တိဖျားလူတွေဖျားခွဲခန့်တဲ့ခေါင်းဆောင်တွေကိုနတ်ကတိမြင်အောင်မဲတိုက်ခိုက်ဝေဖန်တည့်ရဲစဲဆိုနေအောင်မဲဆိုရင်တေးကြတာတစ်ခုကတော့ဒီကောင်မောင်တို့သင်တို့ရဲ့အသက်တာထဲမှာပျက်စီးဆုံးရှုံးခြင်းကိုအင်မတန်မှဥတည်နေပြီအင်မတန်မှကြောက်စရာကောင်းတဲ့အခြေအနေဖြစ်တယ်နော်ဒါကြောင့်ဒီနေ့မှကျွန်တော်ရှင်းပြမှာနှုတ်ကပတ်တော်မဝင်ကဘူးဒီနေ့ကျွန်တော်ပြောပြမှာကရှင်းပြမှာဖြစ်ပါတယ်အဲ့ဒီနှုတ်ကပတ်တော်ကျွန်တော်နားထောင်ခဲ့တဲ့သူဖြစ်ပါတယ်ကျွန်တော်ကကျွန်တော်ရဲ့ခေါင်းဆောင်ကျွန်တော်ကအရင်ကဘိန်းစားတယောက်ဖြစ်တယ်ဆရာဒေးဗစ်လာရဲ့နှုတ်ကပတ်တော်ကျွန်တော်ဘိန်းစားဘဝမှာတည်းကကျွန်တော် MP3 လေးနဲ့ကျွန်တော်ကြားဘူးတဲ့အချိန်မှာတည်းကယေရှုကဘိန်းစားတွေခေါ်လဲထူးတယ်အဲ့ဒီအချိန်တည်းကဆရာဒေးဗစ်လာနှုတ်ကပတ်တော်အားဖြင့်ကျွန်တော်မူရင်းစေဝါသမဘဝမှာကျွန်တော်ပြောင်းလဲလာတဲ့သူတစ်ယောက်ဖြစ်ပါတယ်သူဘတ်လိုက်ပြီးတော့ဟာသူကိုချစ်လို့အဲ့လိုမျိုးသူဘတ်မှာငါတကူတကံပါပြီးပြောတာလည်းမဟုတ်ဘူးကျွန်တော်လေးစားတယ်သူကဖျားလူဖြစ်တယ်ချစ်လဲချစ်ပါတယ်အရန်ချစ်တယ်ကျွန်တော်ရဲ့ဝိညာဉ်ကြီးကခေါင်းဆောင်ဖြစ်ပါတယ်ကျွန်တော်အတူယူနေတဲ့သူရဲ့နှုတ်ကပတ်တော်သူကဘာပတ်မဲ့တရားဟောမဲ့ကျွန်တော်အမြဲတမ်းခွန်အားယူကျွန်တော်လဲယူပါုံထားတဲ့အတိုင်းသူပြောတဲ့အတိုင်းနဲ့လိုက်ပြီးဝင်ခံပေးကန်းတဲ့အခါမှာကျွန်တော်လည်းတကယ်ကောင်းကြီးရတဲ့ကောင်းကြီးရလာခဲ့တာဖြစ်ပါတယ်။ဒီချာနားထောင်ပေးပါ။အခုစတီဖီလာကိုငโกဂရေကအထောင်မချခင်တည်းကနော်အမျိုးမျိုးကဲ့ရဲ့ဝေဖန်တဲ့ထဲမှာယုံကြည်သူဘောနကန်တွေအများကြီးပါတယ်။ထောင်ချသွားတော့လည်းကဲ့ရဲ့တဲ့ထဲမှာအများကြီးပါတယ်။အဲ့ဒီကဲ့ရဲ့ဝေဖန်တဲ့မှာဘာကြောင့်မြန်မာနိုင်ငံအမင်္ဂလာဖြစ်နေဆိုဖယားလူကိုခင်ဗျားတို့အင်မတမရှုံချနေလို့ဖြစ်ပါတယ်။ကဲ့ရဲ့တဲ့ဝေဖန်တဲ့ဘာမဟုတ်တဲ့ကိစ္စဒေါက်တာဆဆောင်ပြောတဲ့ကိစ္စလဲတေးချာပြန်နာထောင်ပြီးမှခမရတို့ဒီတေးချာလေးဩဒီဟာသူပြောချင်တာဒါပါလားဆိုတာတေးချာလေးခမရတို့နားထောင်ပါနော်ဟာဟိုပြောဒီပြောဟိုလူကပြောဟာဆရာဒေးဗစ်လားဆရာဒေါက်တာဆဆောင်မကြည့်မရလို့ဥမာဟာမနာလို့ဖြစ်လို့အဲ့လိုပြောတယ်ရှောက်ပြောနေရလကရှာရုံမရှိတိုင်းရှောက်ပြောနေဖရာသားသမီးတွေပြောပိုင်ခွင့်လုံးဝမရှိဘူးသူပြောချင်တာကကျွန်တော်ညီကိုလေသူပြောတဲ့ဟာနော်ကျွန်တော်ပြပြမယ်ကျွန်တော်ကိုယ်တိုင်ဇွန်းနဲ့ညတိုင်းကျွန်တော်ညီနဲ့ကျွန်တော်တို့မိသားစုအားလုံးဆရာဒေးဗစ်လာရဲ့နှုတ်ကပတ်တော်နားထောင်နေ။ဘာပြောလဲ။ဒေါက်တာဆဆာကျွန်တော်ရဲ့ညီကိုကျွန်တော်တို့တိတ်မသိဘူးလို့ပြောလိုက်တာကဒေါက်တာဆဆာကိုမသိတာလုံးဝမဟုတ်ဘူး။ဒေါက်တာဆဆာကို तू ဘာလို့မသိရမှန်းလဲ။ तू နဲ့အမြဲတမ်းဟိုတရားဟောတဲ့အခါမှာရောဟိုနေပြည်တော်မှာရောနော်ဘယ် DMI အဖွဲ့မှာဆို तू အမြဲတမ်းခဏခဏပါတယ်။တက်တေခံတယ်လေဒေါက်တာဆဆာ။ तू မသိပဲနေမလား။သူတိတ်တော့မသိဘူးလို့ပြောတာကအခုတန်တမန်အဖြစ်ကုလသမဂ္ဂတန်တမန်အဖြစ်ရွေးကောက်တာကို तू တိတ်မသိဘူးလို့ပြောတာနိုင်ငံရေးနဲ့ပတ်သက်တာ तू မကြည့်ဘူးမကြည့်တဲ့အတွက် तू တိတ်မသိဘူးလို့ပြောတာဖြစ်ပါတယ်ဒါကိုယုံကြည်သူတွေဟာညီကိုလိုပေါင်းလာပြီးကမှအခုကျမှတိတ်မသိဘူးလေဘာဘူးလေပြောနေတိတ်မသိတာကလူကိုမသိတာမဟုတ်ဘူး तू အခုတန်တမန်ဖြစ်သွားတယ်ဆိုတာကို तू တိတ်မသိတာကို तू ပြောတာဖြစ်ပါတယ်လို့အဲ့ဒါကိုကျွန်တော်နိုင်ငံရှင်းပြတာဖြစ်ပါတယ်ယုံကြည်သူတွေအများကြီးပဲဘယ်အချိန်နဲ့မှဆရာကို fight ချင်နေလဲမသိဘူးဘယ်အချိန်နဲ့မှဆရာကိုစွဲချင်နေလဲမသိဘူးเนาะခမရတို့ကျန်းစာအတိုင်းကျန်းစာတကယ်တက်တယ်ဆိုရင်ကျန်းစာပြောတဲ့အတိုင်းခမရတို့တကယ်ဟောနာခံရလားလူများမျက်လုံးထဲမှာရှိတဲ့ညောင်ငယ်ကိုမမြင်ပါနဲ့ကိုယ်မျက်လုံးထဲမှာရှိတဲ့ညောင်ငယ်ကိုမမြင်ပါလူတိုင်းမတက်တယ်အခုကိစ္စကဆရာဒေးဗစ်လာလုံးဝမမားဘူးဆရာပြောတာလုံးဝမမားဘူး तू ပြောတာကကျွန်တော်တိတ်တော့မသိဘူးဆိုတာကဒေါက်တာဆဆာရဲ့
哦，都给我看，你妈那个，俺都给我过来他妈的，都给我快看来的，看俺来的，呀，都给我都对没对啦？给我表了，撇巴的。哎，那个用基督的，他妈小腿皮了嘛？啊，小腿皮那个，头大傻傻个，扒撇的，伢撇的，门啊路路，单他妈的越搞扒撇的，伢撇小表，啊他妈不要碰到没，我没听下边的，不要碰到相差皮嘛，不要没对的都的嘞嘛不，这个俺们个那撇没喏，阿姑。那个那个干嘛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 啊，杨姨和外的 degree 的，俺们阿姨家里头就那特别那点么，培养那不得了，就那话说别别别嘛呗，培养就那快看那嘞，好表情的呀嘛，大家你给我毛的毛的，啊，土的地呀吧，路面表人下么表，下么么用嘞，好表地表，好路啊都没有表，地路啊都没有表，下下么用嘞，就别别嘛，培养路过带看人，培养路过外拍人，啊，我吃进一片金毛片没。他们这片片呢，等于得到了嘛，别是松松紧啊，屋顶的嘛咯，啊，我明白那个个钢筋也不。啊呀你那边啊我明白那个 democracy 要不啊呀你那边成立嘛培养路的亲戚我路对头的路对头和路带开的路带开的他啊我亲嘛路面我们这边呢过也得到嘛别人生气了哪个不老高也来哪个别跟也来哪个龙大我路的吃的也来哪个交大来搞的门哪路的都来哪个吃哪也来各个别人三十步我亲啊啊刚中亲没批罢了你给我忙了嘛路Hallelujah. Yandu go chibalo, yeshu ga chinging biogere. Yandu go mamone. Yandu go chibalo biogere. Dodo agu yandu chinging amodu, payata chinging, payalu a chingingo. Yele, yele, pokuanida. Yele, yele, taikainijara. Geno edi, nyaga, geno, nogabado, asado, natone. Sia and nogabado. Geno, lailimo, nogabado, geno, pish dema, geno, kuan abibo, geno, nogabado, kuan abibo, dama. Geno.哦，培养我就能收到股了，就能事业能够把到拿头没，那我立马就能变轮没。他讲就能了嘛，事业能够把到第一个就能进入了，现在就能伢的都轮的卡了，就能是嘛拿头批罢了。啊，我批别你的哎呀个，就能拿头就能拿那十三家个面楼那十三面个呀的，事业表到达山上加把钱嘞，把家开那嘞，文言道过那么看人，不爱的不老爷爷，爱的。不会的个人那个我敲门说来干呗嘞，爸妈住的了，表亲那个培养也单着，培养也威严嘞，威严多也懂得两边木嘞，我敲门打嘞，这个钢筋也没路表了，撇吧嘞，大家就是说古钱嘛，用几多嘞，好么带开，地么带开，好表地表，好表了用地表了用，啊，再咱们撇随便嘞，培养哥哥把表嘞，第是家个培养是家要好些了。第二培养表开那要好些啦，古也得当的嘛，变三声部，也没得嘛业绩的。用几多不好不啊，古个啊没多少呢，晓得？啊没多少呢。培养最的，培养最的钢筋面个啦有啥的培养啊没多少呢，表了喏。哎啦，看伢都得地他吧，哎啦得地几他，看伢都今朝都用几多啊没多少呢，说那个，看哪里啊得羡慕，看哪打钢砂布啊得羡慕，他我那钢砂布样的，用几多秒秒着，今朝都烂麻你的都了。人们变衰垮也没道理，别把嘞，用几多木头上的土地里插吧，就那路看多听刚到多听的别的，一手看到快看那的多听的别的，多听别的多讲，就那路看八路不路嘞，多的人骂你的多的，啊，我起码多的个压得的难的，何时也表现慢的，第时也表现慢的，何路表现慢的，第路表现慢的，就比如小段人骂我要你的旮旯别的，他讲啊，我起码。培养路标的培养是个 ，in the name of Jesus， 哈利路亚。培养标的是个，培养路开的路啊，单道呢，短的的培养啊，木多少的个，培养路的个，你个毛的马路，等带开人，等没打手呢都，等呢都，别死没喏。等么培养么等喏，等一时呗。培养第一单呢，等带开尾盘呢，么加肉等别死上墙等都要的没。不都我嘛尾盘是啊，就那路嘛，么西部，就那路不都嘛尾盘盘过么西部。培养个表嘞，啊，必须人摆那度啊，得看那嘛细的嘞。俺都啊，必须某某，俺都个吃呀没，俺都当回没。不读过嘛，俺都吸引这样了。哈利路亚！大家你个毛他妈都到达啥啥哦？下地被拉表给哪个？都到达啥啥？没地步都表了，毛不？就那地下，哪里实在哪用那地下？都要过地下几笔嘛？就那手当看给了，批罢了。
ကျွန်တော်ကျွန်တော်နော်အားလုံးကိုကျွန်တော်ကချစ်ပါတယ်နော်အားလုံးကိုကျွန်တော်ဒါကြောင့်ကျွန်တော်တက်ပြောတာဖြစ်ပါတယ်ဒီမနေ့မှာအရန်မျိုးမျိုးဟုတ်မနေ့ညတဲ့ကအမျိုးမျိုးဝေဖန်ကြတဲ့ဗီဒီယိုဖိုင်တွေလူတွေကလေယုံကြည်သူတွေကလေအမှုတော်ဆောင်တွေကလေကိုကတော့ဖျားနဲ့မဆက်ကပ်ဘူးကိုကတော့ဟိုပါပါဒီပါပါဟိုအတန်နှောက်ထောင်ဒီအတန်နှောက်ထောင်ဟိုလျှောက်လို့ဖျားအတန်တော်နဲ့လည်းမသွားဘူးမသွားတော့ဖျားအတုံးမပြူတာကိုအေးအေးစစ်စစ်မနေဘူးဖျားနဲ့ဆက်ကပ်ပြီးတကယ်မျက်ရည်မျက်ခွန်းနဲ့နိုင်ငံအတွက်မြန်မာနိုင်ငံအတွက်ငြိမ်းချမ်းပါစေကဲတင်းချင်းရပါစေမျက်ရည်နဲ့ဒူးထောက်ဆူတောင်းနေတဲ့ဆရာတွေကိုကြတော့မနာလိုပြီးတော့ဟာဘာဟိုလိုက်ပြောခမည်းတော်ကိုဖျားအတော့မပြူရင်ခမည်းတော်အသက်တာမှာဘာလိုအပ်နေလဲဆိုတော့ကိုကိုကပြန်စဉ်းစားဆန်းစစ်ဖို့လိုတယ်ဟာဆရာဒေးဗစ်လာတော့ကြဖျားသုံးတယ်နောက်ကြတော့ဖျားဘာလို့မသုံးတာလဲဆရာဒေးဗစ်လာလူဝတ်ချက်ပါလဲဆရာဒေးဗစ်လာကဖျားနဲ့အစာချောင်ဆူတောင်းနေဖယားရဲ့အတန်တော်နဲ့ပဲသွားတယ်။ तू ကြိုက်တာကို तू မလုပ်ဘူး။ဖယားအကြိုက်တာပဲ तू လုပ်တယ်။ငါလည်းပဲဆရာဒေးဗစ်လာထအသုံးပြုချင်တယ်။ဆရာဒေးဗစ်လာကတဏှာရေးဆုတောင်းငါ10နာရီဆုတောင်းမယ်။အဲ့လိုလှုပ်လိုက်လေ။ဟာလေလုယ။အဲ့လာတော့မဟုတ်ဘူး။အမှုတော်ဆောင်ရေပါ။ဒီကောင်မတို့မတို့ခွန်ပေးချင်တယ်။ဘသူကောင်မကျွန်တော်တို့ပြောပိုင်ခွင့်ဆိုပိုင်ခွင့်မရှိဘူး။ဘသူကောင်မကျွန်တော်တို့မုန်းပိုင်ခွင့်လည်းမရှိဘူး။စီရင်ပိုင်ခွင့်လည်းမရှိဘူး။ဒါကြောင့်ဒီမှာရှိနေတဲ့ညီကောင်မတို့မတွေကိုကိုကိုပြန်လဲစမ်းစစ်ပါ။ငါအမှုတော်ဆောင်ကငါလည်းအမှုတော်ဆောင်ဖြစ်ရတာနဲ့ငါဘာလို့လူမျိုးမကောင်းမြင်တတ်နေတာလဲယေရှုကပြောရန်သူတို့ကောင်ချစ်ပါပါတစ်ဖက်ရရင်တစ်ဖက်တောင်ထန်ခတ်ပေးပါအခုကပါတစ်ဖက်တောင်မရိုက်သေးဘူးပါတစ်ဖက်တောင်မရိုက်သေးဘူးနော်တမန်တော်ရှိပါကျွန်တော်ရှောက်ပြောမနေဘူးမကြခင်မှာအရှင်လက်လက်ချီဆောင်ခြင်းခေါ်ချေရန်နီးနေပြီယေရှုခရစ်တော်ပြဒုတိယအချိန်ချီဆောင်ဖို့အရန်နီးနေပြီခမရတို့ဒီလိုတိုက်ခိုက်နေအောင်မယ်ဖျားလူလူချင်းဝေဖန်တိုက်ခိုက်ညင်းစဲဆဲဆူကဲ့ရဲ့နေအောင်မယ်ဆိုရင်တေချာတာတစ်ခုကတော့ခမရတို့ကြံခဲ့မယ်ချီဆောင်ခြင်းမှာခမရတို့ကြံခဲ့မယ်နော်မူတော်ဆောင်လေးကျွန်တော်နာမည်မပြောဘူးကျွန်တော်ကိုလည်းအများကြီးစေရတာရှိတယ်ပါစတာတွေဖြစ်ရတာနဲ့ဘွဲတွေအများကြီးရပြီးတော့လူပေါင်းမြောက်များစွာဦးဆောင်တဲ့ဆရာကြီးတွေဖြစ်ရတာနဲ့ကျွန်တော်တို့ဘိန်းစားဘဝတွေကသူတို့ကအမှုတော်ဆောင်နေတဲ့သူတွေအဲ့ဒီဆရာတွေကိုယ်တိုင်ကျွန်တော်တို့ရဲ့နှုတ်ကပတ်တော်ကိုပြန်ပြီးတော့စန့်ကျင်ပြုထားတာစန့်ကျင်ဘက်ပြုတာဆဲဆိုတာသူအများကြီးရှိတယ်ကျွန်တော်တို့ချက်မပြောဘူးနော်ခမရတို့အဲ့ဟာကျွန်တော်တို့စီရင်ပိုင်ခွင့်မရှိဘူးကျွန်တော်တို့တည်ရင်တော့မှတွေ့ရင်တော့မှကျွန်တော်တို့နောက်ကိုရနေတိတ်တဆိတ်ဒီစရာဝင်းရင်တော့ဖျားအလင်းမှန်တကယ်သူ့ကိုဝင်းရင်မျက်စိဝင်းတာတာယူပွင့်ပေးပါစေတာယူစစ်မှန်တဲ့နှုတ်ကပတ်တော်ဒီနှုတ်ကပတ်တော်သူ့ရဲ့နှုတ်ရှာပါဇက်ကနေထွက်ပါစေကျွန်တော်တို့နောက်ကိုရကနေပဲဆုတောင်းပေးတာဖြစ်ပါတယ်ဒါကြောင့်ညီကောင်မတော်တို့ဘသူပြောပြောမယုံနဲ့ဘယ်အမှုတော်ဆောင်ကိုခွန်အားယူနေတဲ့အခုချိန်မှာကအရန်အရေးကြီးတယ်အခုချိန်မှာအရန်အရေးကြီးတယ်တိုးနဲ့စိတ်ကိုခွဲနေတဲ့ကာလဖြစ်တယ်တိုးတွေကဘသူလဲစိတ်တွေကဘသူလဲဆိုတာမယုံကြည်နေတဲ့ယုံကြည်သူကိုပြောတာမဟုတ်ဘူးယုံကြည်သူဘောနကန်းနေတဲ့မှာပဲရတတ်တဲ့နားနဲ့ဟိုဘက်ပါရမလို့ဒီဘက်ပါရမလို့အဲ့ဒီအဖွဲတွေထဲမှာဒီအချိန်မှာဖះကတိုးနဲ့စိတ်ကိုခွဲနေတာဖြစ်ပါတယ်ဒါကြောင့်ဒေါက်တာဆာဆာကဖះလူဖြစ်တယ်ဆရာဒေးဗစ်လာလည်းဖះလူဖြစ်တယ်အဲ့တော့ဒေါက်တာဆာဆာမြန်မာနိုင်ငံမှာကုလတန်တမာန်ဖြစ်သွားလဲအရန်ကောင်းတယ်လေသူပြောသွားတာကဆရာဒေးဗစ်လာပြောသွားတာကကျွန်တော်ညီကိုဒေါက်တာဆာဆာတိတ်တော့မသိဘူးသူပြောချင်တာကတိတ်တော့မသိဘူးဆိုတာကသူတန်တမာန်ဖြစ်လားနိုင်ငံရေးကသူမကြည့်ဘူးလေသူစိတ်မဝင်စားဘူးလို့သူပြောပြီးသားအဲ့တော့သူနိုင်ငံရေးမှာသူနိုင်ငံကောင်းစားဟိုမှာဖြစ်သွားဟိုရာဒူးရသွားတော့သူတိတ်တော့မသိဘူးလို့သူပြောချင်တာဖြစ်ပါတယ်လို့เนาะကျွန်တော်အဲ့ဒါတက်ရှင်းပြတာဖြစ်ပါတယ်တချို့သောသူတွေကဝေဖန်ဘယ်အချိန်လဲဝေဖန်တိုက်ခိုက်ခြင်းတွေလည်းမသိဘူးเนาะเนาะဒါကြောင့်ညီကောင်မတို့လူမျိုးကိုဝေဖန်ခြင်းရင်ကိုကိုကိုအရင်သုံးသက်ပါเนาะကိုကိုကိုအရင်စမ်းစစ်ပါလို့ဒီထက်မှလည်းเนาะပါစတာတွေအများကြီးပါရင်လည်းပေါင်ကောင်လည်းပါနိုင်လိမ့်မယ်เนาะဒါကြောင့်ညီကောင်မတို့ခဏလေးเนาะဟာလူကျွန်တော်ဆုံးတက်ပြီနော်ကျွန်တော်ဒီနေ့ကတော့နှုတ်ကပတ်တော်မဝင်ကားတော့နှုတ်ကပတ်တော်ဝင်ကားဖို့လည်းအစီအမကျွန်တော်ဆူတောင်းရင်းနဲ့ဆူတောင်းပြီးတော့ဖုန်းတစ်ချက်ကြည့်လိုက်တော့9နာရီမှ line ကရတာလေ9နာရီ line ရတော့ဖုန်းကြည့်လိုက်တော့ဟာဆရာတိဖေလာဗီဒီယိုဖိုင်ကတနာရီကြော်ကြာတဲ့ zone ဖိုင်က10မိနစ်ကြော်လေးကိုဖြတ်ပြီးတော့တင်လာတာ10မိနစ်ကြော်လေးဖြတ်ပြီးတင်လာပြီးတော့အဲ့ဒါကိုတိုက်ခိုက်လာတာဆရာတိဖေလာလေဟာဘာဖြစ်တယ်ညာဖြစ်တယ်လေသူတရားဟောတာတနာရီကြော်ကြာတယ်ခင်ဗျားတို့အဲ့ဒီတနာရီကျော်ကိုခင်ဗျားတို့အဲ့ဟာအပြည့်တင်လေအပြည့်တော့မတင်ဘူးလူမျိုးကိုဘယ်အချိန်လေးကတိုက်ခိုက်ခြင်းနေလဲမသိဘူးအဲ့ဒါကို10မိနစ်ကျော်လေးနဲ့တင်လာတော့ငါမလွဲတင်တာတွေလွဲကုန်ပြီလေနော်အားလုံးအထင်မမားတင်တာတွေမားကုန်ပြီတချို့သောယုံကြည်သူတွေကဟိုဘက်ပါရမလို့ဒီဘက်ပါရမလို့အခုကြောက်နေတဲ့ကာလရန်ကုန်မှာဆိုရင်အင်တာမကြောက်နေကြတယ်လေဟိုသွားရမလို့ဒီသွားရမလို့ညီကောင်မတို့ဘသူစကားမှနားမထောင်နဲ့ဖခင်စကားပဲနားထောင်ဆရာဒေးဗစ်လာကတကယ်ဖျားလူဖြစ်တယ်အာမင်ဆရာဒေးဗစ်လာကဖျားလူဖြစ်တယ်သူကဖျားနဲ့ပတ်သက်လာရင်သူဘယ်တော့မှသူမကြောက်ဘူး
မြန်မာနိုင်ငံကိုသူပြောသွားတာကြည့်မြန်မာနိုင်ငံမှာရှိတဲ့ခရီးရန်တွေသူကျေပြောသွားတာတော့အမုန်းခံပြီးပြောသွားတာတော့မြန်မာနိုင်ငံအတွက်ဒါကြောင့်ညီကောင်တို့မတို့ဆရာတေးပေလာကဖျားလူဖြစ်တယ်ကျွန်တော်လိုကောင်မျိုးကလေဟိုနှုတ်ကပတ်တော်တွေအများကြီးကြားလာတယ်အရင်တည်းကဘိန်းစားဘဝတည်းကကျွန်တော်ဆိုကျွန်တော်လက်တွေကဒီလက်တွေကအရင်တော့လူရိုက်တဲ့လက်တွေလူကိုရိုက်တဲ့လက်တွေပဲကျွန်တော်ကိုဘသူလာပြောပြောကျွန်တော်ကနားထောင်နေကောင်မဟုတ်ဘူးဒါပေမဲ့ဒီနေ့မှာဖုန်းလေးထဲမှာ MP3 မိုးကုတ်ကတငယ်ချင်းတယောက်ကအရက်မူးမူးနဲ့ငါ့ကိုတချင်းလေးထည့်ပေးပါအောင်လို့2012လောက်ကတရုတ်ပြည်မှာအဲမူးမူးနဲ့ငါ့ကိုတချင်းလေးထည့်ပေးပါအောင်လို့ MP3 ထည့်ပေးပါလို့သူဖုန်းပေးလိုက်တဲ့အခါမှာကျွန်တော် MP3 တချင်းလေးထည့်ပေးလိုက်တယ်ထည့်တဲ့အခါမှာဆရာဒေးဗစ်လာရဲ့နှုတ်ကပတ်တော်ပါလာတယ်လက်မထပ်ပဲတူနေတဲ့ကောင်တွေကခွေးတွေတရိစ္ဆာန်တွေလေဆရာဒေးဗစ်လာအဲ့တိုင်းတဲ့ပြောလာဘိန်းစားခေါ်ရင်လည်းထူးတယ်လေယေရှုဘုရားကလူစုံလူမိုက်တွေခေါ်ရင်လည်းထူးတယ်ဆိုဟာအဲ့ချိန်မှာငါဘိန်းစားနေတာလေငါအယက်သမားလေဟာအားဆိုငါလည်းခေါ်ရထူးမှာပဲတဖြည်းဖြည်းနဲ့ကျွန်တော်ကြားလာကြားလာနောက်ဆုံးကျွန်တော်ဘဝတေကန်ဤအချိန်တွေမှာယေရှုကိုကျွန်တော်ဆရာဒေးဗစ်လာပြောတဲ့ယေရှုခေါ်ရင်ထူးတယ်ဆိုကျွန်တော်ခေါ်ခဲ့တဲ့ခါမှာအဲ့ဒီယေရှုဘုရားကျွန်တော်ကယ်ခဲ့တာဖြစ်ပါတယ်ဟာလေလုယာဒါကြောင့်ညီကောင်မောင်တို့ဟိုလူတိုက်ခိုက်မဲ့ဟိုလူကိုမကောင်းကြောင်းပြောမဲ့တိုက်ခိုက်မဲ့အချိန်မဟုတ်တော့အခုအချိန်မှာကကိုကိုတိုင်းစစ်ကြောစီရင်ရမယ်ချင်းကိုကဘလောက်ဖောက်ဖြောက်မှလဲကိုကဘလောက်တန့်ရှင်းလဲဘလောက်ဖျားဘက်မှာတစ္ဆာရှိတယ်ဆိုတော့အခုအချိန်မှာအကောင်းဆုံးတော့အချိန်ဖြစ်ပါတယ်တချို့သောသူတွေ10တုံးတချို့သောသူတွေဒီလောက်ဖျားစကားပြောနေတချို့သောသူတွေ10တုံးကျွန်တော်ကတော့မစီရင်တော့ခင်ဗျားတို့ဖျားစီရင်နေမယ်ဖျားလက်တော်ထက်အပ်တယ်ဒါကြောင့်အခုကာလကယေရှုခရစ်တော်ဖျားကကယ်တင်ရှင်ဖြစ်တယ်ယေရှုဖျားကခင်ဗျားတို့ယုံကြည်ရင်ခင်ဗျားတို့ငရဲတာလွတ်မြောက်မယ်ခရစ်ယာန်ဘာသာတွေဝင်ခိုင်းတာမဟုတ်ဘူးယေရှုကကယ်တင်ရှင်ဖြစ်တယ်ခင်ဗျားတို့မယုံရင်ခင်ဗျားတို့ငရဲကြမယ်အခုချက်ချက်ပြစ်စင်ချင်းခံရမယ်ယေရှုကိုယုံပါယေရှုကကယ်တင်ရှင်ဘုရားဖြစ်တယ်ကျွန်တော်ဘိန်းစားဘဝကိုတရားစားတတဘဝကိုအဲ့ဒီဘုရားကိုခေါ်လိုက်တဲ့အခါမှာကျွန်တော်ဘဝအမှုတော်ဆောင်တယောက်ဖြစ်လာတယ်ကားတွေပါနဲ့ကောင်းကောင်းမွန်မွန်ကောင်းကောင်းစားရတယ်အဲ့ဒီယေရှုအသက်ရှင်လို့ဖြစ်ပါတယ်ဒါကြောင့်ဒီမှာကြည့်နေတဲ့ညီကောင်မောင်တို့မှအဲမှာယေရှုကိုမယုံကြည်တဲ့သူများယုံကြည်ပါခရစ်ယာန်ဘာသာနဲ့ဝင်ခိုင်းတာမဟုတ်အဲ့ဒီယေရှုကဘိန်းစားတယ်မကောင်းတဲ့သူတွေကိုလမ်းမှန်ရောက်စီတယ်ကိုဘသူလဲလူများကိုအပြစ်တင်တဲ့သူကနေလူများကိုဆုတောင်းပေးတတ်တဲ့သူဖြစ်အောင်အဲ့ဒီယေရှုဖခင်လုပ်ပေးနိုင်တယ်ဒါကြောင့်ဒီဟာလေးနဲ့ကျွန်တော်အဆုံးသတ်ပြီးယေရှုတင့်ကိုချစ်တယ်ယေရှုကိုတင်ယုံရင်တင်ငရဲကလွတ်မြောက်မယ်အာမင်ဒါကြောင့်ဆရာဒေးဗစ်လာကိုကျွန်တော်တို့ဘာလုပ်ပေးဖို့အချိန်နဲ့အခုချိန်ဟိုဘယ်လိုပြောမလဲဟိုပြန်ပြီးတော့မှဟိုအမြင်မားနေတဲ့အရာတွေနော်ဖခင်ရှင်မှာပြန်တောင်းမှမှဖခင်လူတွေလောက်ရမယ်အရာဘောငါဖခင်လူငါပြစ်မှားခဲ့မိပြီဖခင်လူဆရာဒေးဗစ်လာကိုအပြစ်မှားခဲ့မိပြီ။တန်ရှင်တော်ဝင်တော်ဖျောက်တောင်းပန်ပါတယ်ဆိုကျွန်တော်တို့ပြန်တောင်းပန်ရအောင်။ဟာလေလုယ။တန်ရှင်တော်ဝင်တော်ဖျောက်ကျွန်တော်ပြန်တောင်းပန်ပါ။ပြန်တောင်းပန်ပါနော်။ဒါကြောင့်တို့အရေးကြီးတယ်။ဟိုမတိပဲနဲ့ပြောမိတဲ့အတွက်ကြောင့်ဘာမှဖြစ်ဘူး။အခုတိသွားပြီဒီနှုတ်ကပတ်တော့ကျွန်တော်အခုပြန်ရှင်းပြတာဖြစ်တဲ့ကြောင့်ကျွန်တော်ဇွန်းကိုဆရာဒေးဗစ်လာရဲ့ဇွန်းကိုကျွန်တော်အစဆုံးကျွန်တော်ကြည့်တယ်။ဒါကြောင့်သူပြောတဲ့အထက်မှာဟိုဒေါက်တာစတောင်မတိဘူးလို့ပြောတာမဟုတ်ဘူး။သူယာဒုဘာယာဒုတက်လဲဆိုတော့သူမတိဘူးလို့ပြောတာဖြစ်တယ်။ဒါကြောင့်ဖျားလူကိုဝေဖန်တိုက်ခိုက်ပြီးရင်ပြန်ပြီးတော့တောင်းပန်ပါအပြည့်ဝင်ချတောင်းပန်ပါလို့ကျော်ခွန်အားပေးချင်ပါတယ်အရောက်စီတိုင်းဖျားကောင်းကြည့်ပေးပါစေယေရှုဖျားကိုတင်ခေါ်ကြည့်နော်ဒုက္ခရောက်နေမယ်ဆဲတဲ့သူတွေခင်ဗျားတို့တင်းတင်းတင်းခင်ဗျားတို့လည်းဒုက္ခရောက်မယ်လူတိုင်းဒုက္ခရောက်နေဒုက္ခရောက်ယေရှုဖျားသားကိုကယ်ပါသမီးကိုကယ်ပါလို့ပဲရိုးရိုးလေးဆုတောင်းလိုက်ခင်ဗျားတို့ကယ်လိမ့်မယ်ယေရှုကိုယုံရင်ခင်ဗျားတို့ငရဲကလွတ်မြောက်လိမ့်မယ်ဒါပဲကျွန်တော်ခင်ဗျားတို့တွေပြောတာမဟုတ်မကြခင်မှာကျွန်တော်တို့နိုင်ငံခေါင်းဆောင်တွေကျွန်တော်အင်္ဂလိပ်သွားဟောမယ်ယေရှုအကြောင်းဟာလေလုယာတကဘာလုံးပတ်ပြီးတော့ယေရှုအသက်ရှင်ကြောင်းကျွန်တော်လိုက်ဟောမှာဖြစ်တယ်နော်ဒါကြောင့်ယေရှုကိုခင်ဗျားတို့မြ мян ယုံကြည်လက်ခံတာပါခင်ဗျားတို့ငရဲကလွတ်မြောက်မှာဖြစ်ပါတယ်ကောင်းကင်ရောက်မယ်ဒါတည်ငောင်းမယ်အရောက်စီတိုင်းမှာဖခင်ကောင်းချီးပေးပါစေဟာလေလုယာ